الحمد لله وكفى وسلام على عباده الذين اصطفى، اما بعد، اعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. قال الله تبارك وتعالى: في حق المؤمنين الذين هم في صلاتهم خاشعون، والذين هم عن اللغو معرضون، والذين هم في الزكاه فاعلون. صدق الله العظيم. ဆုံးရှုံးမှုဒီပါဠိခန္ဓာကြရတယ်ဘာလို့အနေနဲ့အများကြီးရတော့တယ်လို့ဒီကြောက်ပါဖြစ်ကျွန်တော်တို့အားလုံးဒီအယတ်မှာအလုပ်ရှင်ရက်ကအုံမြတ်ကြီးရဲ့အကြောင်းကိုအနားနေတယ်ဒီနေ့ဘာလို့ကျွန်တော်တို့အားလုံးကအလုပ်ကဥဒုံကိုအရှုံးရဘူးမှမလုပ်ချင်အားလုံးကဘယ်ပုံစံလုပ်ရင်အောင်မြင်တယ်ဆိုတာကိုလိုက်ရှာပြီးတော့လုပ်ကြတယ်အချို့လည်းစံတော်ဝါဝါနဲ့လုပ်ကြတယ်အချို့လည်းကိုယ်ကနားလည်တယ်လူတွေနားလည်တယ်အဲဒီလိုလုပ်ကြတယ်ကြီးဝဲချက်ကပါတယ်ကိုယ်ရဲ့ပြည့်စုံရဲ့အလ္လာရှိမတာအောင်မြင်ရမယ်မုဆလမန်ဆိုတော့တနည်းတည်းပြီးကြံသွားရမယ်ဆိုတာလည်းသိတယ်အဲဒီခါလည်းအောင်မြင်ရမယ်ဒါပြီးအောင်မြင်မှုရှာတဲ့အတွက်အလုပ်ကိုလုပ်ကြတယ်အဲ့တော့ကျွန်တော်တို့စံတော်ဝါဝါနဲ့အောင်မြင်မှုကိုရှာမယ်အစအလ္လာကိုယ်တိုင်ကသင်ရလိုက်တဲ့ဒီလူတွေဒီလူတွေဒီလူတွေကအော
نہیں دے، دلو اور نہیں دے، دلو اور نہیں دے، اور اللہ کا بدو کو اور نہیں دے تو بھی اللہ کو دے تم مر دے تو یہ تو اچھے بولے اللہ کا رشی بھی مچے اور کیا رہنا کا معلوم جو جو ہوگا اللہ تم مچے پاؤنے ہوئے مہوئے جگہ مدی چنو جی راگا نا لوگ کا مانی رہے ناگا مسلمان ناگا دیو ناگا بولو بجو دانی سے راگا دے سرے کو پاؤنے کو اللہ مچے تاکنا امریکہ دے اور سن کہیں جا ہوئے نے تو ہوگے ہوئے لگتی لما اٹھان رو بولو اکیوے تو بولتے ہوئے سمیائے دیلو جگہ تاکنا نے باؤنے ہوئے مونچے نے لوگ دولا جانے مسلمان تو وہ اللہ کا تو اون نہیں ہے جو یہ اس کی تمنا ہے جو وہ اللہ کا تمنا ہے تو یہ نمبر دے یہ چھ بات کا ہے تو ائی تو یہ بات یہ چھ نہیں ہے ائی یہ چھ کا بات ہے الذين هم في صلاتهم خاشعون ان اتوں کو نہ لے رہے تو یہ ہے دنیا میں اللہ کا وہ اقیم الصلاۃ نماز پڑھ رہا ہوں میں جو ان کی سلام کی خاصی وہ جو نماز پڑھتے ہیں نماز وہ نماز میں وہ امر ہے اور دنیا کا کی بول رہا ہے جو کی بول رہا ہے جو پڑھی دعا ہے وہ ہے مقیم مجرم پڑھ رہا نماز کا ان کا وہ چارا مسئلہ ہے وہ کہہ دے گا با آنے دے میں شید رہے دا مجرم اچھے کا مجھے اتر ہی ہوئے مجھے وہ نماز وہ اپنے احسان سے نیا مجھے بگیروں نے تو اللہ نے اپنی نماز پڑھائی نا پیلے میں دوں مجھے اللہ کہہ رہا کہ ہم بھی سلام کی خاص ہے نماز کی سب دے رہے ہیں اور یا کوئی تو کو کی سب دے رہا ہے اگر صحیح بات یہ آلو کیے تو مانی یا ہم کا باؤں میں آئی پڑھا ہو نیا شو کی نیا شو ہوا کو لیا کو بلو کی سب ہے کتنے ہوگی سی میرا کو مرائے پائے میں کیا چلو تو میں سمیہ ہوں لیکن وہ آلو نہ رہے ہیں اور جب وہ کہہ رہے ہیں نماز کو کی سب آلو
အဲ့တော့ဒါကတော့ဒီလိုလေးလာတော့မှာပတ်ချက်တည်းတင်ပွားမယ်အသက်ရွယ်ရွေးတင်ပွားမယ်အလ္လာဟ်ပြောတယ်အဲ့ဒီမှာဒီစောက်တာမှန်တယ်သူအောင်မြင်မှုတွေမှာပါအောင်မြင်တဲ့ကိုယ်စင်ထဲမှာသူလည်းပါအလ္လာဟ်ပြောတယ်အလ္လာဟ်မှန်တယ်ဟုတ်ပြီအဲ့ဒီဒီချက်တော့မပြီးသေးဘူးအလ္လာဟ်နောက်ရင်ချက်ကိုအလ္လာဟ်ဆက်ပြီးတက် والذين هم عن اللغو المعرضون အောင်မြင်တဲ့မုဆလမာတွေဒုတိယလက္ခဏာကပါလေအကျုံးမဲ့လို့သူတို့မလုပ်ကြဘူး။ဘုရားကအားရတဲ့ဘုရားရှိခိုးမှာရှာတယ်။အလ္လာဟ်ပေးထားတဲ့ဒီမတ်ကိုဆိုတော့ကျွန်တော်ဘာလဲလို့ပြောဖို့တခါတည်းမပြောဘူး။ကိုလာလွတ်ချင်တာလို့လဲ။အဲ့ဒီလက်ကိုဘုရားကသဘောထားတာ။လောကီတွေလည်းအကျုံးရှိအာတုတွေလည်းအကျုံးရှိ။ဘာကမှမရှိဘူး။ဉာဏ်ကလည်းအကျုံးရှိပို့ထွက်လည်းအကျုံးရှိ။ဘာလို့အလုပ်တွေဘာလို့တကားတွေအဖို့အလုပ်တွေအဖို့တကားတွေအဲ့ဒါကအမှုကမာရှာလာဆိုင်တံဘက်ကနေတိုးတူပြေးထားတယ်ကျွန်တော်ပြီးတော့အိုရံကလာမယ်ခင်ဗျားတို့ပြေးပြီသူများပရိကောင်းတော့ပုပ္ပရိကောင်းကိုပြောတယ်ရံသာနာမယ်ပြေးကြမယ်ဥက္ကမပတ်တဲ့ဒီဘောဒီအတော့ကမပတ်တဲ့ဒီဘောဒီစားတော့ဖားလိုက်တယ်ဆရာလေးဒီကံကလာမှုတွေ့နေတယ်အဲ့ဒီဒီပုံလေးညာကအိမ်မနေပါတော့အလ္လာဟ်ဘယ်သူကမလာဘူးကျွန်တော်ကသာပြီးဘုနာလောက်တာလို့ခါတဲ့အသာကိုပါပေးဖို့အလာတော်ဒီပြုတ်လာတာအသာပြောချက်ပြောတော့ကျွန်တော်ပြောလောက်ရည်မကောင်းတော့ဘူးပြောရတာအဲ့ဒီလက်ဝင်မှုတွေအလာတော်ကဖြတ်လက်ဖို့အပူအလုပ်တွေအခြေပြင်းမရှိတဲ့အလုပ်တွေကိုမြင်လို့ပြီးတော့ကျွန်တော်ပြောတာဒီလိုမတော့အောင်ပြောတာမဖတ်ရဘူးပြောတာအဲ့လိုအခြေအနေနဲ့ဒါကဘုရားတရားဒီဖတ်တဲ့ဒီမှာကုရ်အာန်အားလုံးကိုလည်းတော့ဖတ်တော့ဘူးဘောကူအားရတဲ့ဘုရားရဲ့ဒီဖတ်တာကလည်းလောကလူကြီးစိတ်တော့မှလည်းဒါကကျွန်တော်အားလုံးကိုဟာရမ်တော့မှာကိုစကားရှင်းအောင်လာတော့ကျွန်တော်ပြောတာကသူ့နေရာနဲ့ကျွန်တော်မနေတတ်တာအဲ့ဒီလက်ဝင်မှုကိုရည်လို့အောင်မြင်တဲ့သူကဒုတိယကဘုပ္ပုဖြစ်တဲ့တတ်မှတ်တဲ့သူကိုအလ္လာဟ်မပြောဘူးအောင်မြင်တဲ့သူဒုတိယကဘုရားထားတဲ့သူကိုအလ္လာဟ်မပြောဘူးအောင်မြင်တဲ့သူဒုတိယကဘုရားထားတဲ့သူကိုအလ္လာဟ်မပြောဘူးအလ္လာဟ်ပြောတာကအဲ့ဒီလက်ဝင်မှုကိုရည်လို့အောင်မြင်တဲ့သူထဲမှာပါတဲ့သူကဘုပ္ပုဖြစ်တဲ့အကျဉ်သူရဲ့အကျဉ်ထဲမှာဒုတိယသူချင်းကအကျုံးမဲ့သူကဘာမှမဟုတ်ဘူးသံဃာ့စိတ်ရဲ့အမြင်ချင်းမောအမြင်ရဲ့အမြင်ချင်းအလ္လာဟ်ချစ်တဲ့သူရဲ့အမြင်ချင်းဒီလိုကျွန်တော်ဘယ်ကိညာနေတဲ့ပုဂ္ဂိုလ်တိုင်းရောက်လာပဲဒီလိုပဲဆက်ကြရတယ်တိုင်းကြီးကိုလေဘုရားဘလို့ဆုံးဖြတ်နေတယ်ဘလို့ပို့နေတယ်အဲ့ဒီနေနေတယ်အဲ့တော့ပေါ်လာမှာပေါ့အဲ့တော့အဲ့တော့ဘုရားပြတ်တော့အလ္လာဟ်ကဝန်ပြီးရင်တော့အမြင်ချင်းကိုပြတ်တတ်ရအမြင်ချင်းဝတ္တဒီနဟူလီဇကာတ်ဖာဒ်ဒါကျွန်တော်အားလုံးပြန်ရတာသက္ကဘာတော့ဆိုတယ်သက္ကဆိုဒီမှာအစ္စလာမ်ကတောက်တဲ့အခေါ်အကောက်သဘာဝအတွေ့အမစ်အလာကိုကျွန်တော်ဘလောက်ကြည့်ချင်တယ်ခါလေအလုံးတော့လုံးလိုက်ပါလေပြီးအောင်မစ္အလာမ်မပြီးတော့တက်လာရင်ညာရည်တဲ့အဲ့တော့မောဒီမှာဖြစ်နေဖြစ်တာရှိတယ်ဦးနာမအဲ့ဒါ၆လိုက်ဒီနာမ၆လိုက်ဦးကျော်ကြားရတဲ့အတိုင်းပေါ့ဒါနဲ့ကျွန်တော်ပြောတာကအချိန်ကြီးတိုင်းနဲ့ပတ်သက်တဲ့မစ္အလာမ်ကိုလို့နားလေအဲ့နာမလေးခြင်းကပြဿနာရတာမိမွေးတာဥမာအားဖြင့်ကျွန်တော်ကပရိမရှိဆွဆွနေပရိမရှိလို့ရှိတယ်ကျွန်တော်ဘုရားအဲ့ဒါအားလုံးကတောင်းမရှိတော့ဒါပေမဲ့အကြောင်းတစ်စုံတရားတောင်းအဲ့ဒီမှာဥမာတော့ဒီမှာဖတ်လို့ရဘူးတကယ်တော့ဒီမှာဖတ်တာဂျာမေးဒီမှာဖတ်မလေးရှားရောက်လို့ဒီအများကြီးကမ္ဘာရောက်တဲ့မှာဆူလာပေါ်လာတယ်ဒီမှာခံနေတယ်။ဒါဆူလာပေါ်မှာဒီမှာပါလို့ရတယ်။ပါကနံလောက်ဝင်တော့အတားလို့။အခါတော့ကြိုးလို့မလေးရှားမှာတော့ဆင်းနေတာဖြစ်ပြီးတော့ဆူလာမှာဒီမှာဒီမှာအင်းမပေါ့ဘူးပေါ့ဒီကောင်ကရာဆဲရမယ်ဒီကောင်ပတ်သွားတော့ဒီစကနေပြီးတော့လေကနေလို့ဘုမောက်တော့။ဟောဆူလာပေါ်ဆူလာပေါ်နေတဲ့ချက်ပြီးတော့ဓမ္မငါးချက်ဖတ်တယ်။ဒီမှာကိုဂျာမေတွေကတော့ဖတ်တယ်။ဂျာမေတွေဆိုတာကတော့တရားပုံမှာတော့ခုရှိနေတဲ့ကျိုးတွေတော့မှာခုရှိတော့ရှိနေတာ။ယခုမှာကအချိန်ရရတို့ကလည်းဒီလိုမရှိဘူး။ဒါပေမဲ့မစ္အလာတိဖို့လိုတာကကျွန်တော်ကမစ္အလာတိထားတဲ့အခါမှာကျွန်တော်ကအလုပ်တိုင်းဥပဒေပေါ်မတွေ့ရဘူးလို့ပြော။ဥပဒေအပြင်ကနေကျွန်တော်ကလုံလာတဲ့အခါမှာသူ့အပြစ်ကပေါ်ပြစ်ဖြစ်သွားတယ်။ကျွန်တော်ကဘောပေါက်တယ်နော်။တရားလိုကတရားခံပြန်ဖြစ်ပေါ့။ကျွန်တော်ကရောက်ခံရအောင်။ကျွန်တော်ကတရားခံဖြစ်ပေါ့။မြေသာပင်ဖြစ်ပေါ့။ဒုတိယကိုပြောလို့ရတယ်မစ္အလာနာရယ်။တော့ဆုံးစစ်အတကြီးရဲ့လူမမောတော့ဘူး။ဖတ်လို့ရဘူးမတော်နိုင်ဘူးသူ့အိမ်မှာတရားတော်ဆိုအိမ်မှာတော့မှတ်တယ်။အလ္လာဟ်ကိုဂျူမာရဲ့ကိုဒီ
যেমন রোজে নামাজ কুদো মানা, কুদো রোজে নামাজ আর কুদো সুরাটা আল্লাহ না জানা, না জানা পর দিনই আমার অঙ্গীকার দিচ্ছে তখন তারা কি বলবো রাখো ကျွန်တော်ပေးကြပါတယ်ကျွန်တော်ကအုပ်ရနားလေဘောင်းနားလေတက္ကသူလာပါတယ်ဘယ်နမတ်ဖရက်ဖြစ်လို့တက္ကဖရက်နမတ်ကိုရင်းရင်ကာဖရက်ဖြစ်လို့တက္ကကိုရင်းရင်ကာဖရက်ဖြစ်တယ်နမတ်ကိုဖိုက်ရင်လို့ဖိုက်ရင်မဖိုက်လို့တက္ကကိုပေးရင်လို့ပေးရင်မဖိုက်ဘူးဒါကြောင့်ဘောင်းနားလေအပြင်းစင်ပါဆိုတာဒါကိုပြောတာရမ်ဇန်လာနေပြီပြင်တင်တဲ့ဓမ္မဒါလည်းပြင်စင်ရမယ်ငါပိုင်တယ်လို့ပါလိမ
গাছি জমা লোক এবং তাই আমাদের কথা দেয় তোমাদের কাকু লাগবে যে তারা লোক হয়ে ไอ้ดาเนี่ยมันเกิดขึ้นมาแล้วดีๆอัลลอฮ์ตะอาลาสะฮาบะมาตะอาลาเชียวนามเนี่ยเค้าจะมีตัวรู้ตัวนามของมันตะกาเนี่ยมัสอะลากะฮุกะบาเลยโหบะวะจนเนาะจนอัลเลาะห์ก็ต้องสอบเสียแก่เอาเลยเนี่ยไปกันหมดจนเราอยากขอแล้วคําว่าเราไม่ได้ยินอ่ะจนเราต้องสอบเสียแล้ว แล้วนี่ไปกันหมดจนเราอยากขอแล้วคําว่าเราไม่รู้จักเลยจนเราเลยไม่รู้อโจเนี่ยไปใส่ท่าเราเข้าละเลยทีเดียวเราก็ตัดออกเลยจ้ะถ้าเราอึดติดหมดตัวรู้สึกอันนี้ไปกันหมดตัวเนี่ยมันเป็นเกียรติตัวอันเนี่ยมันจะตัดทุกข์ถ้ารู้สึกอันนี้ต้องเรียนรู้ฮะโซจาบาโซมันนี่ก็ตามมาปะตะเซเลยก็ชาบา เซเลยก็ชาบาเซเลยก็ตัดทุกข์อัจญาณมาย้อมเลยตรงเนี้ยตึกเข้ามาเนี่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 ยตึกเข้าเลยขึ้นเลยย้อมเลยเข้าเลยขึ้นเข้าเลยขึ้นเข้าเลยก็ได้น้องไม่ย้อมเลยย้อมได้แต่มันเตียรก็ไม่มาบาชีเลยอะไรโอ้ทั่วไปได้กูก็ย้อมเลยพวกเบญามาบรอมอัลลอฮ์แม้กูเล่นแท้มาบาชีเลยอะไรแท้มาชีอัลลอฮ์วินาละมาสังกะรอมฎอนตะยะอะเจ็บไม่วินา ส่วนจะบอกว่าเรามาเสียได้ชื่อเอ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 าเรามาเสียได
پھر شہید اصل نکالی سا بڑا ہوئے لال علماء کا چھیانی لڑو لڑوں کی کا ہوا اچانے ان مسائل میں اچانے کی کا ہوا نکال گھر کو مٹائی دے دوں ویدا نہ نتولا ہوئے ویدا نہ نتولا ہوئے وہ کیا بھی ہو جب پھیل لیں گے جب آ نہیں ہے جب پھیل لیں گے مائیں گے مان مائیں گے اپنے لوگ اگر پھر مان نہ دیں اور جب آ نہیں ہے پھیل لیں گے ویدا نہیں دے گا پسا بہو ویدا نہیں دے گا اور وہ جب کا سامی پاوی اچھوے پیلی تنے دا اچھوے نہیں ماں وہ لب ہوئے تنے بھی ہوا لے گا وی ویبا شوی وی ہری وی گا نہیں دے چھتا لاؤ پائن سائن دے دو نہیں دے چھتا نے نیا رہ گا وہ پائن سائن پائن سائن دے ہری وہ مجھے کب دیا مجھے آمنا چاہتا ہے ہو گی نا شوی ہے نیسا با دو بیا با شوی سو میرے سوارا یو گیا جو انگر ہے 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 جو انگر تو جا با تو کوئی چیز ہے وائی چیز ہے تو ما شوئے لے لے چیز شوئے تو کیا تالا چیز بس نا جا دیا مام چیز لوگا ہم چیز ہے سیکھا میں کتا چیز ہوا ہے نو اللہ نے اپنی ساتھا کی نہ ہوگی تمہیں ہمیں ایمان ایسا ہے لوگا تو ما بات تو ما بس نا ملو اب شوئے لے لے چیز تو کیا تالا جا دیا مام چیز تو اری پوک ہوگا نا جا تا سیوے میں کی رہے تو کیا اے برو تو ہم دنیا میں شوئے گا دجت دا بے چیرے بلو دارے بھائی دجت دا او بے چیرے لے دو اے دنیا میں شوئے دجت دا چیرے سوئے شوئے دو کو شوئے دا دجت دا چیرے پسا نارا ہو چیرے جو یوں نارا ہو تنگا رو پسا نایا رو چیرے باو ہم بے دنیا میں شوئے نام دا بے چیرے نام دا بے چیرے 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 بے زکات کے حساب کا فاؤنڈر تھا میں نے کہا کہ نام لا ہے کہنا ہے کہ مجھے پسند ہے پاؤنڈ پاؤنڈ ہے تو سو جا با تو فاؤنڈر جو تو ابھی تم نے نہیں وار کو مسیح کو نے کیا لوگ ہے کیا نہیں ہوتا ہے شیر کو نے اللہ کا شکر ہے باجو اسلام کے دفاع اسلام کے سیمان جے اللہ کیا رہا ہے مسلمان لائے گا نظر کو ممن تو چھو تو دوں آمین نہیں آگو ماما کنگا دوں آمین سوشی جو رو رہے ماں دراؤں گا تو بشاہ ہو اگو شیئے دراؤں گا جا نوسا جا نیا تین یہاں یہاں چی
ஜிந்தகி முயற்சிகளுக்காக விஷயம் அதில் அதிகரித்து ဘုရားကတော့ဘုရားနဆက်ကနေဆက်ကနေတော့ပြည့်ရှိမှတင်ကြရဆုံးနေမှာဘုရားကြည့်ရအဲ့တော့တက္ကသဘုရားဆောင်တော်ရတယ်မယဘုရားစာမတော်ရမယဘုရားကြောင်းဆောင်တော်ရမယဘုရားဘယ်တော့လဲအလာကြီးတယ်အားကအချမ်းမှာတော့မကောင်းကြီးပဲဘုရားတင်ရတယ်ဘုရားကတည်းကတည်းကတော့ဘုရားကလည်းကြာတာတည်းကတည်းကတော့ဘုရားကတော့တိုင်ပါ ແຕ່ປັນລູກໂຕລະຫມໍຍົກນາລະດີຫມາຍສະການຍາຍຢູ່ມັນຕັດປະສານຈັດຍາຍຍາລະອັນນີ້ອັນນີ້ອັນນີ້ກໍວ່າມະຮົກກະມະຮົກກະລະອັນນີ້ສາລະຊິມາລະໂຕຍຍະກະປະສານກາມຸນຍະຕະກະປະສານແຕ່ແລະອະເສມຸສລິມານກໍອັນລະມະໂກດີລະລະບໍ່ມາລະລະຕັ້ງມັນຈັດດີກໍມັນງັດດີບູດໍລະເບາະສານກໍມາໂຕມາມະທີ່ດີກໍລະບໍ່ບໍ່ມັນຕິດບາດແຕ່ມາມີ မလေးရှားကောင်းတဲ့အမေရိကန်ကောင်းတဲ့ဂျပန်ကောင်းတဲ့ချက်ချင်းနေရာပြောင်းဘာမှကြောင်းလဲမရှိဘူးသူကအာမန်ကိုကြောင်းအောင်အချက်ကိုကြောင်းအောင်ဘယ်ကဘောပေါ်တယ်အဲ့တော့ကျမ်းစာကုရ်အန်ကလည်းအလ္လာဟ်ကတည်းကတက္ကသိုလ်ကဒါမုစလမန်လူဒူဒါရီဒူဒါရီတုံးပြီးအဲ့တော့ဘယ်ပရိမာတော့ပြောလို့လည်းမပိုင်ရဲ့ပြင်ပါရတော့တကယ်မှတော့ပြည့် ဒီလိုအဲ့ဒီမှာကူဘာလို့ပြောတော့နားနေလောက်ပြီအဲ့ဒီနားနေလို့တော့မကြောက်ဘုံမှာမဆလာချောင်းလို့ရတယ်ဘယ်လိုပါလဲဒီလိုခုံးပြီးဆောက်တာလည်းမဟုတ်ခွင့်ပြုချက်နဲ့ဆောက်တယ်ဆိုတော့အခုဒီပေါ့ပေါ်မှာပေါ့သားပေါ်မှာမဆလာကြိုင်လို့ရတယ်ဘာလို့မသိဘူးရှာဘယ်လိုစဉ်းစားတာဟုတ်ပြီးတော့လာနေရတယ်ဘာမှမရှိဘဲတို့ဆိုတော့နောက်ဆုံးကြက်ရင်ကြက်ရင်ကြက်ရင်စဉ်းရင်လုံးရင်လုံးရင်းနဲ့အ
ہے مصیبت دار ہے نقصان کا اللہ ہے وہ اللہ جنہیں میں کھانا بجاؤں گے اللہ کے لا تیمم الخبیث منہ تنفقون رکھا مثلا کوٹوں نے گسالیا رکھا میاں جب پاتے ہوئے اے کسی نیم صاف دروازہ نہ ہی مالا بھی تم نے بلا تیمم الخبیث میرے صاحب میں یاد رکھیں کہ اللہ نام مکری روکنا نہ جو پھر یاد کر لیا کہ اور یہ سے دیکھو ماں نہیں جائے تو نہیں جاتا کہ اس کے یار نہیں جائے گا نہیں نے پہ جائے کی مٹیا کو انی کا کی مٹیا اور وہ پتیا کا رہا ہوں تو پیڑا ہے کون تو پر امام نے یہ کہا تھا کہ وہ تو نے وہ ماشاءاللہ اللہ نے کہا وہ اپنے ماں سے ماں ہوا پہ اس ماں ہوا اللہ تعالی نام میں پورا میرے سائما شو دی نے یوم میں ہاں میرے سائما یہ ہم میں میں کسی تمام چیز نکالا میرے بھائی دیکھا جا رہے ہیں ارو زکات کا سامان ہے یہ نہیں ہے یہ نہیں ہے تو ہوتے ہیں سارے جو ہے یہ میں نہ جانے نہیں ہے ارا لے ماتا ہوں تھا گاڑی ہم کو تک جا رہا ہے وہ چاہتا ہے بعد زکات کا سامان ہے ہمارا وہ چاہتا ہے یار یہ سامان اچھا نہ تھا تو وہ سی اس کو دے دو باب کا کرو تھا تو کے دور میں جو مبائل یہ تو سمے کا مبائل تو نے دے دو ارا اقوم پر کو مبائل لو کسی نہ تو جا کے ساونا دوریا انا چاہیے ہے میں تمہیں بتا دے دوں نا نا ارو بتا دے پر تے جو کوئی نہیں ہے وہ اس سے جا کے سلا سے لو دے کر لو دے تو جگہ لے لو مچاؤ دے یہ ہے کہ چوروں کا پیر نہیں ہے تقریر روا نہ رہا ہے پیر تو لا کرنا ہے وہ ہوا اچھے لو نے اپ ہوا اچھے لے او یہ سامان تو دفعہ لا لو بمانو نارے کو ہوا بجے لا تو نہیں تن کا پیسہ لا لو میں مچا دے اللہ محمد صدیقی صاحب یہ سوال کر رہے ہیں کہ اللہ کی رحمت ہے ہمیں کہا
ဒီလိုတရားကိုကျောင်းမြန်မာနိုင်ငံဆရာကြီးပါရည်ဆိုတာဘတ်ဂျက်လာရှာပါတော့ဘုရားအလ္လာဟ်ကတသစ္စာဘတ်ဂျက်ဆွဲရောဆိုအဲ့ဒီမှာအလ္လာဟ်ကဘတ်ဂျက်ဆွဲရတာမှာဒီမောကလည်းပါပြီဆိုအလ္လာဟ်ကဒီကောင်းနဲ့ပါပြီဆိုတာဟုတ်တယ်အဲ့ဒါကမှတော့ငါကပြေလို့မပွဲပါဇကပြေလို့မဆင်းရဲပါဘူးဇကပြေလို့မအုပ်ပေါ်ပါဘူးအဲ့မှာဒါနဲ့ပတ်သက်ပြီးတုံ့လို့ပါလေအလ္လာဟ်ကအာခိရတ်မှာတော့အားပြရတယ်။ယောမယုမာအလိုင်ဟာဖီနာရ်ဂျဟန္နမဖတ်ဝါဘီဟာဂျီဘာဟူဝဂျနူဘူဝဒူဟူရူဟာဒါမာကလစ်တူလီအန်တူစီမူဖတ်လို့မာတီမာတီဆရာဘောဟူဒါဘီကုရ်အန်ကပြောနေတယ်။ဒီကျွန်တော်ထင်တာကငါတက်ကမထုတ်ရလို့ဒီနေ့မှာဒီလောက်ရှောင်းတိုင်းဒီလောက်မှမကူပွားတာအလ္လာဟ်ကရတဲ့အခါကျတော့အကုန်ပြောင်းပုံပြီးဒီကနေ့ကတော့ပုံပြန်ပုံပြီးပါအဲ့ဒါကမူဇာကတူလို့ဘောရီဆာလမာရာဟာဒီနေ့ဒီအခါရတ်မှာဒီပစာရဘုဒ္ဓလာဟောမေကရီပေါ့တက်ရမဇကမှာပုံရဲဟောမဘာရဆောင်ရဲဒီနေ့ကတော့ဘာမှအတုံးမနေပါလားဒီပစာကြီးကဘုရားကဘာနေဆာလမာရာလူကြီးကလည်းတော့တုံးတယ်ဘုရားဒီပစာရဘုဒ္ဓဒေကရီဒီပစာရဘုဒ္ဓတို့ကပေးခဲ့အလ္လာဟ်ကတိတ်ခိုင်းတဲ့ဒီလိုတဲ့မှာဒါလည်းတော့ပါတယ်ဒီမှာကြည့်ရတဲ့လုံသားတွေမှာဥစ္စာပစ္စည်းရဲ့ချစ်စေလိုလာတဲ့ပုံပြီးမကဲမပေါ်အလကားကဒီပြန်နေတယ်။ကိုယ်လည်းကဒီပြတတ်တဲ့အချက်ဝင်ကကမမှန်တော့ဘူး။ तू ကခံနိုင်ရင်ရှိပါဘူး။အကဲဥစ္စာပစ္စည်းရဲ့ချစ်စေကလိုလာတဲ့ပုံသွားတဲ့အခါမှာဒီမှာရဲ့ပြည်ကစရိုင်းနိုင်လားပိုင်ဆိုင်မှုကိုပွားရည်ပဲ။အလ္လာဟ်ဂျာမာမာလဝအဒ္ဒတာ။ဘုရားတော်ဘောကြတယ်။ဒီကစလားဘောကြတယ်ကျမမာနဝတ်တာသစလေးနဲ့ကြောကြည့်နေပြီပတ်ကရုပ်သွားလားဘလောက်ကူလာလဲရုပ်သွားလားဘလောက်ကူလာလဲအဲ့ဒါပဲဒီမှာဖြစ်နေအဲ့တော့ပေးတတ်တဲ့အချက်ပြည်လဲဩငါပေးလို့ကုန်တယ်အလ္လာဟ်တာတန်ပြီးမှာဒီဘောမောဥစ္စာပစ္စည်းရဲ့ချစ်စိတ်ကိုထွက်ပေါ်အောင်အလ္လာဟ်ကတနေ့မှဒီစကားကိုပြီးနေသူဒီရေကတော့အများကြီးပေါ့အခုကစင်ရတာပတ်ပြောက်ကြီးဒါလေးတွေလည်းဖြစ်တော့စင်ရတာပတ်ပြောက်ကြီးဘယ်လိုလုပ်ပြောက်သွားလို့ရှုပ်တော့ရောက်ပေါ့ကွာကိုယ့်ရဲ့ကွယ်ပြီးတယ်ဒါလေးတော့ငါမဲ့လည်းစားရုံညုံနေလားမဟုတ်ဘူးဘယ်လိုအလ္လာဟ်ကပို့ထားလို့ကိုယ်ကစားလို့မှာအဲ့ဒါစားရတော့မပေးနိုင်စားရပေါ့တယ်လို့ပြောရတာဘောမောလူပြောက်တဲ့ဘဝကိုကျွန်တော်တို့မကြောက်မင်းနဲ့အလ္လာဟ်ကြောက်မင်းပါလားငါဘယ်ကနေကျန်လာတာတကယ်ဒီအပိကြောင့်အဲ့ဒါတစ်ဖက်ကဘဝလည်းမျိုးလေဒါဆက်နေတဲ့တကားကဘဝမျိုးကိုပြီးအလုံးမလုံးဘူးနဲ့အယုံတန်ကြီးတဲ့ပုံစံတွေရိုက်နေတယ်ဒီဘောကလည်းပေါ့ဒါတော့ဒီဆက်လာဒါလေးနဲ့ပတ်သက်ပြီးစဉ်းရဲလို့ပါမစ္ဆလာမီမစ္ဆလာမီဒီပါဆက်နေကိုပစ္စည်းဆုံးရှုံးတော့ကိုပဲတော့ကတော့ပေါ့အဲ့တော့ဘာလို့လုပ်တဲ့အဲ့ဒါကိစ္စပတ်သက်ပြီးကျေးဇူးအင်ရှာအလာတော့အပတ်ကြောင့်လည်းကမ္ဘာပေါ်မှာလည်းဘယ်လိုများမှတော့ရတယ်ဘယ်လိုဒီဦးပေးတဲ့ဆိုတော့ကုရ်အာန်ဟာဒီသ်မှာပါရှိတဲ့ကံတွေကိုဒီမှာဆက်ပြောရအောင်ဒီလိုအားလုံးကိုအပလုံးနဲ့ပြင်ရှင်းနေမှာပါလေ။အကားကလေးကပြောရအောင်။ဒီမိတ်ဆွေတို့ကဆက်ကုရ်အာန်ကဟာဒီသ်ပြီးစားလို့အာဒီဦးပြောင်းရှိနေလို့အားလုံးသူတို့ရဲ့ပစာရည်တွေကိုကိုယ်ကိုယ်လည်းမြင်ရှားတယ်။ဝေးတဲ့ဥစ္စာတွေတော့တော့ကိုယ်ကတည်းကလူတကာမှာစားလို့တော့သူတို့လည်းသိတယ်ကိုယ်လည်းပြေးလာရှိတယ်။ကျွန်တော်လာပြီးတော့ရောပေါင်းနဲ့ဆယ်တော့တတိယနဲ့ဆယ်ပါတယ်။အနည်းကတော့ဒိဋ္ဌိရတော့ပေါ့။အဲ့တော့ဘာလို့ပြောလဲစိတ်ဝင်စားတော့ဘာဒီရှိကိချွေချင်းတည်းရဲ့ဒီလိုကျမစာရည်ကိုလုပ်ရတယ်။သုံးရဆိုဖတ်ပါတယ်။ဒါကမှမပြောများဘူး။ဒီမှာကချက်တဲ့ညမှာစာရည်အတွက်ဒီတဲ့ညမှာဘလောက်ကဆင်းရဲတာရက်ွက်အတွက်လာပေါ့လို့ဒါကမှမပြောများဘူး။အဲ့ဒါကလည်းဒီဘဝနဲ့ဆောက်ကဲတယ်ဘယ်လိုလုပ်ကြဆင်းရဲတာပုံမဆင်းရဲကျွန်တော်တို့တက်ပြီးလဲဆယ်ဥစ္စာသိလို့မရဘူးတစ်ခေတ်ကြောက်သွားတယ်လို့အမှန်တရားရှိလာတစ်ခေတ်သာဘူးသူတို့ရုပ်ရည်ပေါ်တယ်တစ်ခေတ်ကြောက်တော့မမသိစားရတော့စားတော့အဲ့တော့ပစ္စာကိစ္စမှာတက်ပစ္စာမပေးရဘူးကိုယ့်ရဲ့ပစ္စာသိရတာလည်းကပဲပစ္စာပြေဆောင်ဘူးရင်းနဲ့ဆောင်းတော့များကြီးတယ်လူကြောက်ပစ္စာမှာလည်းဒီအဖက်ကပစ္စာလည်းဟန်နံပါတ်ကြီးမျိုးတွေအမှန်တော့ကိုယ်တုံးနိုင်တဲ့ဖွင့်ပြီးပြေတော့တာကိုပါပြီအဲ့တော့ဒီလိုအရင်သုံးချိန်နဲ့ဆက်သုံးပြရမယ်ဘာလို့ဒါမှန်းလည်းမသိဘူးလည်းတရားရည်သမားကြီးရတော့ပါတယ်ဘာလို့ဒီစာဆိုင်ကိုတိုက်ပြီးအစားတန်းကလေးဆက်ပြီးတမီးလေးရဲ့ဒီမှာရှိအဲ့တော့သူတို့ကလည်းတည်းမဖက်တော့ဘူးပါဒီမှာသိရှင်များအားလုံးဒီမှာသင်များအားလုံးသူတို့ရဲ့ဒီကားကိုမပါဘူးလို့သူအပြည့်နဲ့ပါဝင်ပြီးလို့စိတ်မှန်ကပူထားပါတယ်အဲ့တော့ဘယ်လိုအရင်နမကြီးရတော့ပါအဲ့ဒီဒီကားမှာလည်းပါဝင်ပြီးတော့ဒီလိုပြောနေတာပါ